ရယူလိုက်โอเคအဲ့လိုဘယ်လိုလုပ်လို့ဒီလားဆိုတော့သူတို့ဘာလဲစီးရေးတွေပါပြန်ပြီးမှစီးလို့စီးတယ်တော့မှာကဲရောဒီမှာနောက်တစ်ခုကအခဲတွေကိုမပွားသွားတယ်လေတပင်ကကြောသွားကတ်နေကိုကလိုက်ဆွဲနေမယ်ဆိုလို့ရှိရင်ပင်တွေကပ်ပါလာတယ်နော်ကျွန်တော်ပြောလို့ပဲ stable ဖြစ်တဲ့နေရာလေးလုံးပြီးလိုက်နော်လေဟိုကနည်းနည်းလေးပြဂျမ်းဆိုတာဖြစ်တတ်တယ်ဗျာဒီလားအဲ့တော့ဓာတ်ပုံလေးရိုက်ထားတဲ့အတွက်ဘယ်လိုပဲဖြစ်ကောင်းတယ်အပေါ်တစ်ကြောင်းဆွဲအောက်တစ်ကြောင်းဆွဲနော်ဗျာလေးကဲအဲ့ဒါလေး stable ကျသွားရင်ပြီးသွားပြီခဲလိုက်တက်ဖို့အနားသားလိုက်တက်ဖို့ပဲကျန်တော့တယ်နော်အဲ့တော့ဒီနားမှာအကိုတို့ခဏပြောနေအလုံးလေးတွေခဲအလုံးလေးလေးနော်ခဲအလုံးလေးလေးဂျမ်းဖြစ်တယ်ဆိုတဲ့ဟာလေးပေါ့နော်ယူမယ်ဆိုရင်ကျွန်တော်တို့ကခဲကောက်နဲ့ဒီပင်ရင်းလေးကိုတွားထိလိုက်တာနဲ့ပြေးကက်လိုက်မှာအကိုတို့ခဲကောက်အောင်မကြည့်ဟုတ်တယ်နော်ပါဝိုင်းနော်မကြည့်နော်ပင်ရင်းလေးကိုတွားထိလိုက်ခဲဝင်နေတဲ့ကောင်တွေကပြေးလာအောင်ဖတ်ပြီးပါနော်နောက်တစ်ဖက်ဒါဆိုရင်ခဲလေးတွေခဲအများကြီးပဲအဲ့ point လေးကိုတွားကတ်လိုက်ကြီးလာတယ်နော်ပြီးရင်အဖြုတ်တက်ကတော့ကျွေးရအောင်နော်ရနှလုံးလောက်ဆိုရပါတယ်နှလုံးလောက်ဆိုသုံးလုံးလောက်ဆိုလည်းဖမ်းသွားပြီဒီကပင်ဘူးနဲ့သိရနော်ဓာတ်လေးနဲ့ခွဲပြီးအောင်ပြီးဒီနားလေးမှာကိုသူရတိုင်ပတ်နေတယ်ဆိုတာလေးခဲပွိုင်လေးနော်လောင်လေးနဲ့ဓာတ်လေးနဲ့ဘယ်လိုမှဒီဘက်ဆွဲလို့မကောင်းလို့ဒီဘက်ဆွဲလိုက်ဆွဲခေါ်လာခဲ့စင်ပြီးတဲ့နေရာမှာနှိပ်ရဟုတ်နော်ရကျွန်တော်ပြီးမှဗီဒီယိုပြန်ဆက်ပြီးဒီနားလေးဆွဲရတာလေးဒီကမိမ့်ပဲထွေးဦးစီရွှဲကျွေးပြီးတော့လုပ်မယ်ဗျာအဲ့တော့ကျွန်တော်တို့ကပြီးသွားပြီလို့ပြောတာခဏနေနော်